မြန်မာမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စေရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်66နှစ်နှစ်ကို SMIZ on လို့ပေးပို့ရယူလိုက်ပါ။ဟုတ်ကဲ့အမတို့ဖွင့်ပြပွားတော့အရင်နှစ်ထီတည်းကစဉ်းစားခဲ့ပေမဲ့အမတို့မှာဒီရန်ကုန်ဘက်မှာလည်း MS Science Academy သင်တန်းကျောင်းလေးကိုအရင်ပေါ့နော်ဦးစားပေးပြီးတော့ဖွင့်ပြသွားတယ်အဲ့ဒါနဲ့ဒီမန္တလေးကိုအခုမှပဲစပြီးတော့ဖွင့်ပြတာပါတကယ်ကြတော့မန္တလေးမှာကလည်းကျောင်းသားကျောင်းသူတွေကလည်းအရင်လည်းများနေပြီမိဘတွေကလည်းတောင်းဆိုရဲဆရာဆရာမတွေကလည်းတောင်းဆိုတာကြောင့်ဒါအမတို့အခုပေါ့နော်ဒီနှစ်မှာ2019ခုနှစ်နှစ်တက်မှာအမတို့စပြီးတော့ဖွင့်လိုက်တာပါဟုတ်ကဲ့ဟုတ်ကဲ့အမတို့မြန်မာ search international MSN ကအခုဆိုလို့ရှိရင်12နှစ်ရှိသွားပြီပေါ့နော်အဲ့တော့12နှစ်လုံးလုံးမှာအမတို့ဒီအမတို့ရဲ့ဝန်ဆောင်မှုကိုဟိုလုံးဝညော့သွားတာမရှိဘဲနဲ့ဒီထက်ပိုကောင်းအောင်ကောင်းအောင်ပေါ့နော်နေ့စဉ်နဲ့များနှစ်စဉ်နဲ့များအမတို့အမြဲတမ်းစူးစမ်းပြီးတော့သွားနေပါတယ်အဲ့တော့လိုအပ်ချက်တွေကတော့ခုချိန်ထိကတော့ဟိုတော်တော်များများကတော့တိတ်တော့မရှိသေးဘူးပြပြစုံနေသေးရဒါပေမဲ့အကြောင်းသားတဦးချင်းစီရဲ့မိဘတဦးချင်းစီရဲ့ဟိုဖြစ်ပေါ်လာတဲ့လိုအင်ဆန္ဒပေါ်မူတည်ပြီးတော့ MSN ကတော့အစွမ်းကုန်ဖြည့်ဆည်းပေးသွားမှာပါ။နောက်ဒီမတော် MSN မှာကြတော့စပြီး MSN ကိုလာလိုက်ပြီဆိုတာနဲ့နိုင်ငံကူးလက်မှတ်လျှောက်တာကစအဲပြီးလို့ရှင်နိုင်ငံသားမှသွားပြီးတော့အဟိုနေတာထိုင်တာကအစကြောင်းတက်တာအစအားလုံးကိုဆက်ဆက်ရာစီစဉ်ပေးပါတယ်။လေစိတ်အပူအကျိုးအစားမလို့အကုန်စီစဉ်ပေးတယ်။အထူးသဖြင့်အခုနောက်ပိုင်းကလေးတွေကိုကျောင်းသားတွေကိုနိုင်ငံသားသွားပြီးတော့ပညာသင်မယ်ဆိုလို့ရှိရင်မိဘတွေကပါအတော်ဦးလေးတွေကပါအတူတူတွဲပြီးတော့လိုက်ပါပို့ဆောင်ကြတာကိုတွေ့ရပါတယ်အဲ့ဒီခါကျတော့အမတို့ဒီ MSN အနေနဲ့ကလည်းဘယ်နိုင်ငံကိုပဲသွားသွားမိဘတွေပါအတော်တွေပါဆွေမျိုးတွေပါပူတွဲပြီးတော့အတူတူလိုက်ပါသွားလို့ရအောင်အလဲပတ်ဗီဇာတွေကိုလည်းအမတို့ MSN ကနေပြီးတော့စီစဉ်လျှောက်ထားပေးနေပါတယ်အကယ်၍များပေါ့နော်ဟိုမှာဈေးဝယ်ထိုင်နေလေတာပတ်နေနေကျောင်းတွေကိုကြည့်နေရင်းနေပဲစက်မာရေးစစ်စစ်ချင်တယ်ဆိုလို့ရှိရင်လည်းဒီအမတို့အရှိတောင်အာရှမှာဆိုလို့ရှိရင်စင်ကာပူမလေးရှားစတဲ့နိုင်ငံတွေနဲ့လည်းအမတို့စေယုံနေနေလည်းတပါးတည်းပေါ့နော်အဆင်ပြေအောင်အမတို့ဆိတ်ဆက်ပေးထားပါတယ်အဲတော့ဝန်ဆောင်မှုတွေကတော့အမတို့ဒီ MSN က one stop quality services ပါone stop quality services ဆိုတာကမတို့ MSN ရုံးခန်းကိုရောက်လိုက်ပြီဆိုတာနဲ့မတို့ဒီ MSN ရုံးခန်းမှာချင်းနဲ့ချောင်းပေါ့နော်ဇုံရက်လိုက်ပြီဆိုတာနဲ့တခြားနိုင်ငံတို့တခြားနေရာတွေကိုထပ်သွားစရာမလိုဘဲနဲ့လေလက်မှတ်ကအစကျန်းမာရေးစစ်စစ်တာအစမတို့အားလုံးဒီ MSN ရဲ့ညွှန်ကြားမှုအောက်မှာလမ်းညွှန်မှုအောက်မှာဝန်ဆောင်မှုအောက်မှာဆက်ဆရာအားလုံးကိုပြည့်ပြည့်စုံအောင်မတို့စီစဉ်ပေးနေပါတယ်အဲ့တော့ဒီ scholarship ကိုရှောက်မယ်ဆိုလို့ရှိရင်လည်းဒီအမတို့ MSN ကြီးအမြဲတမ်းကျောင်းသားကျောင်းသူတွေကိုလိုအပ်တဲ့အင်္ဂလိပ်စာအရေးသွေးရစနိုင်ငံခြားမှာသွားပြီးတော့နိုင်ငံခြားမှာသွားပြီးတော့ပညာသင်မယ်ဆိုလို့ရှိရင်သူတို့ရဲ့လိုအပ်တဲ့ပေါ့နော်လိုအပ်တဲ့အင်္ဂလိပ်စာအရေးသွေးတွေနောက်တစ်ခုကတခြား skills တွေပေါ့အထူးသဖြင့်ကတော့ဒီနိုင်ငံခြားမှာ e-learning နဲ့သင်နေတာများပါတယ်အဲ့တော့အဲ့ e-learning ကို computer ကိုဘယ်လိုအသုံးပြုပြီးတော့ကလေးတွေစာသင်ယူလို့ရမလဲဆရာတွေကဘယ်လိုစာသင်ကြလဲအဲ့ဒါတွေလိုအပ်တဲ့ဟာမှန်းမများအားလုံးကပညာရေးနည်းစနစ်တွေကိုအခြေခံရအောင်လဲဒီအခုမန်းလေးရုံးခွဲမှာရှိတဲ့ MSN မှာအမတို့ဘက်ကနေပြီးတော့ဒီဆရာဆရာမိုက်နဲ့ပူပေါင်းပြီးတော့သင်ကြားပေးသွားဖို့အစီအစဉ်တွေအများကြီးရှိပါတယ်အဲ့အခါကျတော့နိုင်ငံသားကိုသွားမယ်ဆိုလို့ရှိရင်တခြားနေရာတွေမှာဟိုတခြားနေရာမှာလိုက်ပြီးတော့သင်ရှာမလို့ပဲနဲ့ပေါ့ဒီ MSN မှာကိုပဲလာပြီးတော့ကလေးတွေအစအဆုံးပေါ့နိုင်ငံသားတို့သွားချင်တဲ့နိုင်ငံဒေသအသီးသီးကိုရောက်တဲ့အထိကိုအမတို့ MSN ကနေပြီးတော့ training ကိုအစဆုံးပေးသွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့အမတို့ MSN ဒီ one stop quality service နဲ့အညီအမတို့ဆက်လက်ပြီးတော့စူးစမ်းသွားမှာပါမန္တလေးကောနောက်အထက်မြန်မာပြည်မှာရှိတဲ့ကျောင်းသားကျောင်းသူတွေအားလုံးနဲ့မိဘတွေကိုလည်းအမတို့ MSN ကနေပြီးတော့ဖိတ်ခေါ်ပါတယ်